นั่นลงมาอีนี่เอเจนต์นี่เอเจนต์สุดาญาสวาสิกឧបាទតន្តីលុក្វេរោឈីថាတဲ့សិរីរោញាជីရဲ့ក្វេរោရဲ့អតិវេមកឧបាទဆိုတာចាយោဖြစ်បေါ်လာတဲ့ពីអានិយេញាតន្តីញញ្ចံសីណៃတဲ့អស្វន្តគូရှိတဲ့ញាសောព្រះលុဖြစ်បေါ်ចាយោလာတဲ့ពីសុកសុអានិយេសុរីកលំញောက်ពីរဒီအန္တရာယ်တွေကိုငြိမ်းသွားစေနိုင်တယ်ဘုရားမြတ်စွာဟာတ ত্ত্ব တွေပေါ်မှာကြားရောက်စေတတ်တဲ့ကြားရောက်လာတတ်တဲ့ဒီအန္တရာယ်တွေကိုငြိမ်းစေရုံမြမကနှလုံးသားရဲ့ငြိမ်းအေးမှုကိုလည်းပြီးစွာနိုင်ပါတယ်ဒါကြောင့်မို့ဘုရားမြတ်စွာဟာတကယ်ကိုဥပါဒတန်တိလူနဲ့မြမတ္တဝအများတို့ရဲ့တဏ္ဍာမှာဖြစ်ပေါ်လာနိုင်တဲ့ဤစုအန္တရာယ်တွေကိုငြိမ်းစေနိုင်တယ်။နှလုံးသားရဲ့ငြိမ်းအေးမှုဟာငြိမ်းအေးမှုထဲမှာပဲအမောမြတ်ဆုံးအကောင်းဆုံးခိုင်မာဆုံးငြိမ်းအေးမှုဖြစ်တယ်။ဓာတုဝိပင်ကသုတ်တံမှာဘုရားမြတ်စွာကတန်တိမေဝသောပိတ်ခေယဓမ္မကိုလူလာတဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းငြိမ်းချမ်းအောင်ရှင်းကြံကြိုးကုပ်အထောက်ရမယ်။တန်တိဆိုတဲ့စကားလုံးကငြိမ်းချမ်းမှုထို့ငြိမ်းချမ်းမှုထဲမှာအဆင့်အမြင့်ဆုံးဖြစ်တဲ့ငြိမ်းချမ်းမှုဟာနှလုံးသားရဲ့ငြိမ်းချမ်းမှုနှလုံးသားရဲ့ငြိမ်းအေးမှုဒီအဆင့်အမြင့်ဆုံးပဲ။ဘုရားမြတ်စွာသာသနာတော်မှာအစဉ်အမြဲဆုံးဖြစ်တဲ့တရားဓမ္မဟာအရတ္တမဲ့နဲ့အရတ္တဖို့ဖြစ်ပါတယ်အရတ္တဖလပရိယောသနံသာသနံသာသနာတော်မြတ်ကြီးရဲ့ပန်းတိုင်ဟာကိလေသာခတ်သိမ်းတို့ရဲ့ချုပ်ငိမ့်စေထိုင်တဲ့ကိလေသာခတ်သိမ်းကိုချုပ်ငိမ့်အောင်လုပ်နိုင်တဲ့အရတ္တဖို့ဟာအဆုံးသတ်ပန်းတိုင်ဖြစ်တယ်လို့အဲ့ဒီကိလေသာအပူတွေငြိမ့်စေတတ်တဲ့ရတ္တဖို့ဆိုတဲ့တရားကိုဘုရားမြတ်စွာကအဋ္ဌသပတ္တိံဟရယတ္တတန်တိံလို့ကုမာရီပညာအခန်းမှာဟောကြားထားတာရှိတယ်အဋ္ဌသပတ္တိဆိုတာတကယ်ကြီးပွားတိုးတက်မှုဆိုတဲ့အကျိုးကိုရရှိမှုဆိုတာဘာလဲလို့ဆိုရင်ဟရယတ္တတန်တိနှလုံးသားရဲ့ငြိမ်းအေးမှုပဲဖြစ်တယ်အရတ္တဖို့တရားဒီနှလုံးသားရဲ့ငြိမ်းအေးမှုကိုအစင်ထာဝရပေးတတ်တဲ့တရားဖြစ်လို့အတော့အစင်မြင့်တဲ့တရားလို့ဘုရားမြတ်စွာရဲ့သာသနာတော်မှာအစင်မြင့်ဆုံးတရားဟာအရတ္တဖို့ပဲအေးတန်တိလို့ဆိုတဲ့ငြိမ်းအေးမှုတွေဟာလောကမှာအများလူတွေသိနေကြတဲ့ငြိမ်းအေးမှုတွေအမျိုးမျိုးရှိသေးတယ်။ဆိုပါစို့လောကမှာလူရလို့ဖြစ်လာလို့လူပေါင်းလူပွားမှာနေကြတဲ့ပုဂ္ဂိုလ်တွေပြဿနာလို့ဆိုတာဖြေရှင်းစရာကိစ္စမျိုးဟာပေါ်လာတတ်ပါလေ။စီးပွားရေးနဲ့ပတ်သက်တဲ့ပြဿနာလူမှုရေးနဲ့ပတ်သက်တဲ့ပြဿနာစသဖြင့်ပြဿနာအမျိုးစုံသောပြဒနာမျိုးစုံကိုဖြည့်ရှင်းဆုံးဖြတ်ပြီးပါပြီဆိုလို့ရှိရင်လည်းပြဒနာတွေဟာပြည့်ငြိမ့်သွားပြီလို့ဒီလိုပြောကြတယ်။အဲဒီပြဒနာတွေပြည့်ငြိမ့်သွားတယ်ဆိုတဲ့နေရာမှာလည်းဟောဒီတန်တိဆိုတဲ့စကားလုံးနဲ့ပဲသုံးနေရှိတယ်ပေါ့။ပြဒနာတွေငြိမ့်သွားပြီ။နောက်တစ်ခုကတော့လူလောကမှာမထင်မှတ်ဖဲနဲ့တဘာဝဘေးရန်အန္တရာယ်တွေဆိုတာကြားရောက်ဖြစ်ပေါ်လာတတ်တယ်။အဲဒီကြားရောက်ဖြစ်ပေါ်လာတတ်တဲ့ဘေးအန္တရာယ်တွေကလွန်မြောက်ပြီးဘေးအန္တရာယ်တွေပြီးဆုံးသွားလို့ရှိရင်လည်းဘေးအန္တရာယ်တွေကငြိမ်းအေးသွားပြီလို့ဒီလိုပြောကြတယ်။နောက်တစ်ခုကတော့
ယောဂကြီးကိုလောင်မြိုက်တတ်တဲ့သဘာဝမီးတွေမိဘအန္တရာယ်တွေသူမိဘအန္တရာယ်တွေကနေလွတ်မြောက်ပြီးတော့လောကကြီးကိုလောင်မြိုက်တတ်တဲ့မီးတွေငြိမ့်သွားလို့ရှင်လည်းပဲငြိမ့်အေးတယ်လို့ဒီလိုပဲပြောကြ။အဲ့ဒီငြိမ့်အေးမှုအလုံးဒီသခဏတာမြငြိမ့်အေးမှုတွေသာဖြစ်တယ်။ဆိုပါစို့ပြဿနာတစ်ခုငြိမ့်သွားတယ်ဆိုတာလက်ရှိကြုံရတဲ့ပြဿနာလေးတစ်ခုပဲငြိမ့်သေးတယ်။နောက်ထပ်ပြဿနာဆိုတာရှိနိုင်သေးတယ်လို့အဓိပ္ပာယ်ရတယ်ပေါ့။မီးငြိမ့်သွားတယ်ဆိုတဲ့နေရာမှာလည်းပဲလောလောဆယ်လောင်းနေတဲ့မီးကိုငြိမ့်လိုက်လို့ငြိမ့်သွားတယ်လို့သာပြောရတယ်။နောက်ထပ်လောင်နိုင်တဲ့မီးဆိုတာလည်းရှိနိုင်သေးတယ်။ဒါကြောင့်မို့သာဝရငြိမ့်တဲ့အငြိမ့်မဖြစ်သေးဘူးတဲ့။လူလောကမှာမထင်မှားပဲနဲ့ကြားရောက်ဖြစ်ပေါ်လာတဲ့သဘာဝအန္တရာယ်ဆိုးကြီးတွေကရှမယခါကြုံတွေ့ရတတ်တယ်။အဲ့ဒီလိုကြုံတွေ့ရတတ်တဲ့ဘေးဆိုးအန္တရာယ်ကြီးတွေဟာဖြစ်ပေါ်လာပြီးနောက်ငြိမ့်အေးသွားတယ်ဆိုလို့ရှိရင်လည်းလောကမှာလူတွေကငြိမ့်အေးတယ်လို့ပြောကြတယ်။အဲ့ဒီငြိမ့်အေးမှုဟာလည်းနောက်ထပ်ဘယ်တော့မှမလာဘူးဆိုတော့ငြိမ့်အေးမှုမျိုးမဟုတ်သေးဘူးတဲ့။အဲ့ဒါကြောင့်ခိုင်မာတဲ့ငြိမ့်အေးမှုမျိုးမဖြစ်သေးဘူးတဲ့။တကယ်ခိုင်မာတဲ့ငြိမ့်အေးမှုများကတော့နှလုံးသားရဲ့ငြိမ့်အေးမှုကမှတကယ်ခိုင်မာတဲ့ငြိမ့်အေးမှုလို့ဒီလိုပြောရအောင်။အဲ့ဒါကိုညီညွတ်ပြီးတော့ဘုရားမြတ်စွာကတန်တိမေဝသောသိခေယတရားဓမ္မကိုကျိုးစားအားထုတ်တဲ့ပုဂ္ဂိုလ်ဟာနှလုံးသားရဲ့ငြိမ့်အေးမှုကိုဥတည်ပြီးတော့ခြင်းကြံကြိုးကိုအားထုတ်ပါလောကဘဝခရီးကိုရှောင်လန်းနေတဲ့ပုဂ္ဂိုလ်တွေအပြင်ဘာကပူလောင်စီတတ်တဲ့အရာတွေငြိမ့်သွားတာကိုငြိမ့်တယ်လို့သတ်မှတ်ထားတော့လည်းပဲမိမိတို့ရဲ့ရင်ထဲနှလုံးထဲမှာရှိနေတဲ့လောဘဆိုတဲ့အပူမီးတွေဒေါသဆိုတဲ့အပူမီးတွေအမှန်တရားကိုမသိသည့်အတွက်ကြောင့်မမရင်ရင်ပြုလုပ်ခြင်းကြောင့်ဖြစ်ပေါ်လာတဲ့မောဟဆိုတဲ့ဖြစ်ပေါ်လာစေတတ်တဲ့မောဟဆိုတဲ့အပူမီးတွေအဲ့ဒီမိတွေကယင်ထဲမှာရှိနေသေးတဲ့ဓာဝရအငိမ့်ချက်ဆိုတာမရနိုင်ပါဘူးတဲ့သူလောဘဒေါသမောဟဆိုတဲ့ကိလေသာအပူမီးတွေငိမ့်သွားတဲ့အချိန်မှသာလင်တကယ်ကိုငြိမ်းချမ်းမှုဆိုတာရနိုင်နေအဲ့ဒါကိုယေရှုပြီးတော့မြတ်စွာဘုရားသခင်ကိုရောမြတ်ကအထပ်သပတိဟရယတတန်တိန်အထသပတ္တိမိမိအလိုရှိအပ်တဲ့အကျိုးကိုရရှိခြင်းလို့ဆိုရတဲ့ခရယသတန်တိန်နှလုံးသားရဲ့ငြိမ်းအေးမှုကိုလောကမှာမြွန်မှန်းထားတဲ့အရာတစ်ခုဟာအထကိုလိုချင်တဲ့အကျိုးတစ်ခုအဲ့ဒီကိုလိုချင်တဲ့အကျိုးတစ်ခုကိုရတယ်ဆိုတာဘာပြောတာတော့ခရယတတန်တိစိတ်နှလုံးရဲ့ငြိမ်းအေးမှုကိုပြောတာနှလုံးသားရဲ့ငြိမ်းအေးမှုဟာတကယ်ခိုင်မြဲပြီးသာဝရငြိမ်းတဲ့အငြိမ်းတက်ကိုပြီးတာဒါဖြင့်နှလုံးသားရဲ့ငြိမ်းအေးမှုလို့ဆိုတဲ့သာဝရအငြိမ်းတက်ကိုရအောင်ဘယ်လိုလုပ်ရမလဲအပြင်းမှန်းမှကြုံရတဲ့ပြဿနာတွေအပြင်းမှန်းမှကြုံရတဲ့အန္တရာယ်တွေအဲ့ဒီပြဿနာတွေအန္တရာယ်တွေငြိမ့်အေးဖို့ကလည်းသူနီးလန်းတဲ့သူငြိမ့်အေးလို့ရငြိမ့်အေးစေလို့ရဘုရားမြတ်စွာဟောထားတဲ့အထက်မှာအဓိကရဏလို့ခေါ်တဲ့ဆောင်ရွက်ဖွယ်ငြိမ့်အေးဖြစ်ရှင်းပြရမယ်ပြဿနာတွေဟာသမ္မုခဝိနည်းစုံညီတွေ့ဆုံပြီးတော့ဖြေရှင်းတဲ့ဖြေရှင်းနည်းမျိုးအဲ့ဒီလိုဖြေရှင်းနည်းမျိုးတွေနဲ့ပြဿနာတွေဟာငြိမ့်သွားနိုင်တယ်တဲ့ဟောဒီနှလုံးသားရဲ့ငြိမ့်အေးမှုဆိုတဲ့အငြိမ့်ဓာတ်ကိုတော့ဘာနဲ့လောက်ရမလဲ
ยัสสะพะยาธิกินโกรณยะกะมิสสิมาปฏิปทาลุขอได้แม้กิชิปาอัจฉินเตยาโกขอจาซ้อมมาได้อาคามาชิวซอขอจาတော့มุเกได้ธรรมเสจจาปาลีတော့มาได้แม้สักขุกะระณีญาณกะระณีอุปัตตมายะอเปญญายะตัมโมทายะนิพพานายะตัมโมตะทีเด မြစ္စည်းမပတိပ္ပရာဆိုတဲ့အကျင့်သည်ဥပ္ပတ္တမာယနှလုံးသားငြိမ်းအေးစေဖို့အတွက်ဖြစ်တယ်လို့ဒီလိုဟောတာဘုရားမြတ်စွာဘုရားရဲ့တရားဓမ္မအရတကယ်ထာဝရအငြိမ့်တဲ့အစဉ်မြင့်ဆုံးအငြိမ့်တဲ့လို့ဆိုတဲ့နှလုံးသားရဲ့ငြိမ်းအေးမှုကိုရရှိခြင်းလို့ရှိရင်မိမိရဲ့တဏ္ဍာမှာမဂ်ရှင်ပါအကျင့်တရားကိုထူထောင်ကြရမှာဖြစ်ပါ မဂ္ဂင်ရှိပါအကျင့်တရားကိုမကျင့်မဲနဲ့နှလုံးသားရဲ့ငြိမ်းအေးမှုဆိုတာကိုမရနိုင်ပါဘူးတဲ့နှလုံးသားရဲ့ငြိမ်းအေးမှုဆိုတာလဲတခြားမဟုတ်ဘူးခိလေသာဆိုတဲ့အပူတွေအလုံးငြိမ့်ပတ်နိုင်တဲ့ရတ္တမဲ့ရတ္တဖို့ဆိုတဲ့အစင်းမြင့်တဲ့တရားပါပဲအဲ့ဒီအစင်းမြင့်တဲ့တရားကိုရရှိဖို့ရအတွက်အခြေခံကနေစပြီးတော့ ခွန်ကြီးတို့တွေချင်းချင်းကြိုးကိုအထောက်ကြရမှာပါအဲ့ဒီအခြေခံကစပြီးတော့ချင်းချင်းကြိုးကိုအထောက်မှသာနဲ့စိတ်နှလုံးကိုပူပန်စေတတ်တဲ့ဣဒိတာဆိုတဲ့အပူမီးတွေကနေကင်းငြိမ်းပြီးတော့သာဝရအငြိမ့်ဓာတ်ကိုရရှိမှာဖြစ်ပါတယ်ဒါကြောင့်မို့လို့ထိုးထိုးဒီသနာမှာဟောသမျှမြတ်စွာဘုရားရဲ့ဥဋ္ဌိချက်တွေဟာ နှလုံးသားရဲ့ငြိမ်းအေးမှုကိုဖြစ်ပေါ်စေဖို့ဥဒိထားတာ၄ကြည့်ပဲအဲ့တော့နှလုံးသားရဲ့အပူဆိုတာဘာတွေလဲနှလုံးသားကိုငြိမ်းအေးစေရမယ်ဆိုတော့နှလုံးသားရဲ့အပူတွေမိမိတို့တဏ္ဍာမှာရှိသလားမရှိဘူးလားစသစ်ကြည့်ဖို့လိုအပ်တယ်အေးအပူရှိသလားမရှိဘူးလားလို့မသိဘူးဆိုလို့ရှိရင် ကိုယ်တဏ္ဍာမှာရှိနေတဲ့အပူကိုငြိမ့်တတ်ဖို့ကြိုးစားမိမှာမဟုတ်ဘူး။လူတိုင်းလူတိုင်းမှာဘုရားမြတ်စွာရဲ့တရားဓမ္မနဲ့ထိတွေ့တဲ့အချိန်မှာငြိမ်းအေးမှုကိုရကြတယ်။ထိတွေ့မှုမရှိတဲ့အခါမှာနှလုံးသားရဲ့အပူဆိုတာကြုံတွေ့ရတတ်တယ်။အဲ့ဒီနှလုံးသားရဲ့အပူတွေဆိုတာ အဓိကအပြင်ပြောရမယ်ဆိုရင်သောကနဲ့ပရိဒေဝပူမန်းတိတဲ့အပူတွေပေါ့မတိတဲ့အပူတွေကဘာလို့ဆိုရင်လောဘတို့မောဟတို့အေးသောကဖြစ်လာပြီဆိုရင်လူတွေကနှလုံးသားရဲ့ပူပန်မှုကိုတတိထားမိလာကြတယ် ပရိဒီဝါဖြစ်လာပြီဆိုလို့ရှိရင်လည်းနှလုံးသားရဲ့ပူပန်မှုကိုတတိထားမိလာကြတယ်သို့သောထိုသောကကိုဖြစ်စေတတ်တဲ့လောဘတို့ဒေါသတို့မောဟတို့ဖြစ်နေတဲ့အချိန်မှာတော့နှလုံးသားပူတယ်လို့မထင်ဘူးတဲ့ပူတယ်လို့မထင်သည့်အတွက်ကြောင့်လောဘကိုလည်းယဉ်တဲ့နှလုံးထဲမှာမွေးမြူထားတယ်ဒေါသကိုလည်းယဉ်တဲ့နှလုံးထဲမှာမွေးမြူထားတယ် အမှန်မသိတဲ့မောဟဆိုတာကိုလည်းယဉ်တဲ့နှလုံးထဲမှာထားတယ်။တခြားကိလေသာလို့ဆိုတဲ့စိတ်ကိုပူပန်စေတတ်တဲ့သဘာဝတရားတွေကိုလည်းယဉ်ထဲမှာလက်ခံထားတယ်။လက်ခံထားတယ်ဆိုတာဟာအတိပ္ပယ်အရာပြောမယ်ဆိုလို့ရှိရင်ဒီလောဘဒေါသမောဟဆိုတဲ့ကိလေသာတွေကိုပယ်ဖို့မကြိုးစားဘူးဆိုရင်လက်ခံထားတဲ့အတိပ္ပယ်ပါပဲ။ လောဘနဲ့တွေးတယ်ဒေါသနဲ့တွေးတယ်မောဟနဲ့တွေးတယ်အဲ့ဒီအတွေးတွေနဲ့ပဲပြောနိုင်မယ်ဆိုလို့ရှိရင်ဒီကိလေသာတွေရှင်တဲ့နှလုံးထဲကိုပူလောင်စေတတ်တဲ့ကိလေသာတွေကိုလက်ခံထားတယ်လို့ပြောရမှာပါလောကကိုလက်ခံထားတယ်လို့ပြောရမှာပါပရိဒီဝါတွေကိုလက်ခံထားတယ်လို့ပြောရမှာပါပဲ အဲ့ဒါတွေကိုမဖယ်ရှားနိုင်သေးတဲ့မြတ်ကလပ်ပတ်လုံးလူတွေမှာငြိမ်းအေးတဲ့နှလုံးသားကိုရရှိမှာမဟုတ်ဘူးတဲ့ပူပန်နေရတဲ့နှလုံးသားနဲ့ပဲနေကြရမှာဖြစ်ပါတယ်။
Alun di jari dan buram ya soal letak doa kakak lalu lah. Kita kormi surat syidat ya. Kita kormi surat nyutmiha. Sehari bawaga ni biro. Canda jawara. Dati tanah inangca. Nagani jauh muila reka. Inyian dengan ye chongdang senaya. Tatami chongare. Tatchongare amyudmiha. Bawa longyo ye dwe seishaya. Tayao jamba chongavu solution. Eri amyudmiye bawa longyo ye ha seishaya. Pita gormiga siyere amyudmi bawa ganebi. Chanda jawadu ne inao jalu. Nagani diyao chongalare. Lung wanda mesura sinna jibo. Duruye. Jali chongdang senla ya. Daya jali chongdang la visoyin. Di daya jali gu mi biu biro tuye bawa ha. Di nye mu ya shitayne. Tiku aku thare. Eri dali gu tik aku nire shayma. Yudhiye di dali ya majama mafse biro sondwa. Aku ya me yujome ya pshetwa. Tuye bawa aku kanda nale cilai me solution. Pelau jujur me ya pshemale. Saja mulu. Lagi tisung dua resura aku mayung nain lao. Ti resure di beku nama le nain lao. Tu dali piansi angku. Si toga jau. Yudu de bawa muti ang yoshi dua. Pura miasa aga upetamine. Noga ma indai ludai midasu dai ma dilo te song mu so ra chong ya dat de so ra go tabo pao na le aun lo ta gali go sei ku pe go la bi do taung so de kita gorami a mong yin se go ya aun sha go main ja de ai mong yin se ga Duma, Midasu, Simure, Mamati, Ure, Ingapshea, Medo. Edelu, Mishilado, Kita Gormi had the ancient, the ancient, Tagali, Atashi, Monyenzi, Lashare, Inaima, Lashia, Doleve, Inaima, Midasu, Mati, Ure, Ayelu, Mishido, Ma. Duye de bawa wo tu na le bi ro tu to ka sho cha nai de ho na long na ye aku ha number 1 na le mu wa a ye chi so me ehri na le mu ko tamma deitthi lo kho dai ma le right understanding de bawa wo na le twa da ja mu myet so bya de kin ko ro mya ga di na le a Senyen senza mu shiya mehde toka wu shibyabu udwe. Nabi hi me piye hi manabe hi nana bawa wina bawa owitami. Nyeran tui piya. Hawaye ajiyu nyeran senza thaya meh. Senza thaya meh bawa ajiyitaku wa paro soe. Ii tani jaro. Chikin nyanude aya wuturi. Chikin yang nuri pukuri ne kaya me sura tabo. Di sana mulia, tegak dia macam ko nampaknya luri ya psikoterapi sulari de, psikoterapi de di bawah biasa hajar de jadawa ya psikoterapi ya ubi orang. Sebab apa yang Lisa orang senyap di dalam orang biasa juga senyap buat lilian betara. Ini jenis jalan yang lurai ha. Chicken yang lurai ya waturi. Chicken yang lurai kuguri ne kue daya mesure adui ni ujudin adui thapa. Aline senza thapa. Adilu aline adui jauh senza thapa solusi. Jaga ku ledui kue ada senjaro. Toka sura jenega apu shocha naimare.
Daga nilan dakuba. Right understanding is shochara. The Bawa who take the video, Mama Ganganale, the Puku Diaha. To the Bawa Diaji, Melon Sanaine, a chini who singing so much champion, let Toka Ushochalo Yare. Now the crew of Yasov Yara Shinshinli Hotara Shire. Mamalu Muri, let Sindali Shivare. Mamalu Muri, no tema let Yori Shire. Palelo saying, Pata Naimale Suresaga. Talitoka Shotare Rada Kuga. Yasov Yan Hotare Palidoma. Tankutita Lava. Tangutita lava sura devega. Patan naimale sura le duruwe. Mama lose a jam shibu. The bawa koga mamielu. Pyongwe nidade yaji nga patan naimale. Jara bawa ku lemyao shumpi de nisane mahoku. Matan naimu sura matan naim lu matan naim lau tira ha amandira kore. But then I know you, then I know you, ten illusion, right understanding Mahogu, wrong understanding Shindide. And as I want to, yes, of Yaga, a Yaka Dingu, Mamanganga, Yimbo, the Yichibare, a Mamiyami solution, Yenega Pulau Muri, Shotalu Yavare, Tidinga Dagana Abhi Yenema Pulau Muri, Suye Muri, Tokari, Shachalu Yare, Tiluhon. That Nilan Sunday, Nisan in the Kuwebo. Kunaga, Kita Gorumini, Amanya, Aum Yasavya, Lopi Laidani. Nogama, Madeira Lusura, Mashi Lusura, Nale Aum Lopi. Eta Nale Dora Nedejane, oh. Nadali Matira Mahogu Alun Taniha, Tisome Puguri Jibala, Tijinsura, Luya Dava, they had the Kuwe, since that lade, a manian dead lade, a manian dead lade, the job. So ye engine, Chongja, Jim Puganian, so that Nalona, a Puri, ha, Yocha, Dwabare, Da, she shinni di to Kuwe. ပြောမယ်ဆိုရင်ဒါစိုက်ကိုသီရပီပဲဘုရားမြတ်စွာဘုရားထားတဲ့စိုက်ကိုသီရပီအမှန်တိုင်းနားလည်မှုမမှန်ကန်ကန်စဉ်းစားတတ်မှုမြတ်စွာဘုရားကဘဝအရေးနဲ့ပတ်သက်ပြီးတော့တွေးတောဆင်ခြင်ရမယ်အချက်တွေပေးထားတာအစ်မတန်မှဖြစ်စနေဘဖြစ်တယ်ပေါ့ကျိုးကျောင်းစီလျော်မှုရှိတယ် ကြည့်လောကမှာစဉ်းစားထားရမယ်အချက်တွေကဘဝတစ်ခုရလာတဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းဟာခေါရီယင်တဲ့ကတော့ကတော့မမနာတို့ဓာရီကိုလျှော့ချနိုင်မှုအတွက်တွေးပြရမယ်တွေးစရာတွေကပါတော့ဆိုရင်စရတံမောမိစရံအနတ္တိတော့ငါဟာဦးခြင်းသဘောရှိနေတယ် ဦးခြင်းသဘောကိုငါကြော်လွှားသွားလို့မရဘူး။ဟော။ဒုက္ခရဲ့သဘောဝတ္တခုကိုစဉ်းစားတာ။ငါမှာဦးခြင်းသဘောရှိတယ်။ဦးခြင်းသဘောကိုငါကြော်လို့မရဘူးတဲ့။ဒီလိုမမှန်ကန်ကန်တွေးတာ။မမှန်ကန်ကန်တွေးတာ။မမှန်သင်္ကပ္ပ။မမှန်ကန်ကန်တွေးလို့မမှန်ကန်ကန်နားလည်သွားတာသမာဓိဋ္ဌိပဲ။ အဲ့ဒီလိုတွေးလိုက်လို့ရှိရင်ဘာဖြစ်လဲလို့ဆိုလို့ရှိရင်လူဆိုတာမမနာဆိုတာရှိတယ်မမနာဆိုတာဘယ်လိုမမနာတွေတက်တက်တယ်လဲလို့ဆိုရင်လူပြူနေတဲ့ပုဂ္ဂိုလ်တယောက်ငယ်ရွယ်သူတယောက်မှာငယ်ရွယ်သူတွေမှာဖြစ်တတ်တဲ့မမနာဆိုတာရှိတယ်ယုပနာမတာလို့ခေါ်တယ် ငယ်ရွယ်မှုယုပြုမှုကိုအကြောင်းပြုပြီးတော့မမနာတွေတက်တယ်မန်ရစ်တယ်ပေါ့အဲ့ဒီမန်ရစ်မှုဟာစရဒမောမိစရအနတ္တိတော်လို့
อุจินทโมชิเดอุจินทโมกูงามันน้อมย่องหน่ายมุโลมันมันกังกันตุ้ยไล่สิ้นซาไล่ฉาเนตะใจเนี่ยข้องฉ่องมะลาหน่ายเนาะกูย่อจะตั้วเด้โหลที่โหลเปียวบาผิดโหลอมันเนียนไล่โหลอมันเนียนไล่ดีโหลสรุษิอมากูไม่สิ้นซาတော့กูดิมันนาวูเมียนตั้วดิโชติเวญาติธรรมมิญาติอนัตติโต งามาพยานาระเดนาระเดตัวชีเดนาระเดตัวกูงามาเจาะล้นနိုင်มุโลบ่เป็ดสัญญ์สิ้นซาไปเช่นอาภิชำมาเรลุโซเรจำมาหมู่ก่อมาหลูฤาก็มันเด็ดละระเดเอริเด็ดละเดมันกูทีโลสิ้นซาเช่นเพชาชูနိုင်โลยะเดครับเปียวแล้วแต่ มรณะธรรมมิมรณะอนัตติโตนะมาเตชินทโวชิเดเตชินเตียะโกงาเบลุนี้เนี่ยมาจ่อล้วลุไม่อยากรู้ลุบ่แปะตุยตอสัญญ์ไปอ่ะแม้ไอ้ลุสัญญ์ไปจินဖြင့်เบลุอโจริยะနိုင်တော့ဆိုရင်ชีวิตะมะดะလို့ခေါ်တဲ့งามะเตรู้ตะရှင်เนလို့กุกุกุอถิญยောက်ပြီးတော့ မဟုတ်တာလောက်တတ်တဲ့မာမနာမျိုးကိုယ်တဏ္ဏမှာမရှိအောင်ရှော့ချပေးနိုင်တဲ့။ဟောယင်တွေကအပူတွေကိုရှော့ချပေးတဲ့နည်းစနစ်တွေပဲဒါ။စိုက်ကိုသရပီလို့ပြောလို့ရတယ်။ဟောနောက်တစ်ခုကခုနကပြောခဲ့တဲ့သတ္တိညိမိပြီးဟိမနာပေဟိနာနာဘာဝဝိနာဘာဝ။ဒီညံနိုးတဲ့အရာဝတ္ထုတွေ ညံနိုးတဲ့ပုဂ္ဂိုလ်တွေနဲ့တနည်းတစ်ချိန်ကျခွဲရအောင်မယ်ဆိုတာပြတ်တွေးပြရမယ်တဲ့အဲ့ဒါလို့တွေးပြီးချင်းအားဖြင့်ဘာဖြစ်တယ်လဲဆိုလို့ရှိရင်တွေ့တာမှုကိုလျှော့ချနိုင်တယ်လူတွေမှာတောကဆိုတာဘယ်ကလာတာလို့ဆိုရင်တွေ့တာမှုကလာတာစဉ်းစားကြည့်ပေါ့ကိုမတွေ့တာတဲ့အရာပေါ်မှာတောကဘယ်သူမှမဖြစ်ဘူး တွေ့တာတဲ့အရာပေါ်မှာပဲတောကဖြစ်ကြတယ်မတွေ့တာတဲ့အရာပေါ်မှာဘယ်သူမှတောကမဖြစ်ဘူးဒါကြောင့်မို့လို့ဒီတောကဆိုတဲ့အရာဝတ္ထုဟာအတွေ့ရှိတဲ့နေရာမှာဖြစ်တာပေမတော်ဆိုင်တီတောကောတဲ့ဘုရားမြတ်စွာကတောကောတောကဆိုတဲ့ရှင်တဲ့နှလုံးထဲကပူလောင်တတ်တဲ့အရာဟာပေမတော် ချစ်ခင်မြတ်လို့မှုတွေ့တာမှုကြောင့်ဇာတိဖြစ်လာရတယ်အဲ့တော့တောကလို့ဆိုတဲ့ရှင်တဲ့ကအပူကိုလျှော့ချတယ်လို့ရှိရင်တွေ့တာမှုဆိုတဲ့တဏှာကိုလျှော့ချမှသာလင်းဖြစ်နိုင်တယ်ဒါသူရဲ့ဖြည့်စည်းပဲအဲ့ဒီတွေ့တာမှုကိုဘယ်နည်းနဲ့လျှော့ချရသလဲလို့ဆိုလို့ရှိရင်အခုလို့မှန်မှန်ကန်ကန်စဉ်းစားပေးတဲ့နည်းနဲ့လျှော့ချလို့ရတယ် ဘုရားမြတ်စွာရဲ့တရားဓမ္မဆိုတာလက်ပြီးကျင့်သုံးရတယ်။မကျင့်သုံးလို့ရှိရင်အကျိုးထွက်လာမှာမဟုတ်ဘူး။ရှင်းများလို့ပဲ။တောက်မှယောဂပျောက်တယ်။မတောက်ရင်ယောဂမပျောက်ဘူး။မြတ်စွာဘုရားတရားကလည်းစိတ်ထဲနှလုံးထဲမှာနှလုံးသွင်းတဲ့တရားနှလုံးသွင်းရ။ဒီနှလုံးသွင်းတာဒီပင်လင်တရားကိုကျင့်သုံးတယ်လို့ပြောတာ။ ဒီလောကလူတွေကတရားထိုင်နေမှတရားအထုတ်တယ်လို့ထင်နေတာမဟုတ်ဘူးမှန်မှန်ကန်ကန်စဉ်းစားတာလည်းပဲတရားထိုင်တယ်လို့ပဲပို့ပြီးတော့အကျိုးရှိတယ်တရားထိုင်နေဆိုတာအခုခေတ်လူအများနားလည်နေတဲ့တရားထိုင်မှုဟာအာယုန်တစ်ခုတည်းပေါ်မှာစိတ်ကလေးငြိမ်အောင်ထားတာကိုပဲတရားထိုင်တယ်လို့ပြောနေကြတယ် တကယ်တော့တဘာဝအမှန်တွေကိုစဉ်းစားတတ်တာပို့ပြီးတော့ဖြစ်ရောက်မှုရှိတယ်တရားထိုင်ပြီးသမာဓိရအောင်ကြိုးစားတာက concentration သမာဓိရအေး concentration သက်သက်ကလေးလုပ်လို့ရှိရင် concentration ဖြုတ်လိုက်တာနဲ့တကြိုင်နဲ့လူဟာဂျုံရင်းကိုပြန်ရောက်သွားအသိဉာဏ်မပါဘူးဒါကြောင့်မို့ concentration နဲ့အရေးကြီးတာက contemplation
အလေးနဲ့ဆင်ခြင်စဉ်းစားမှုဆိုရယ် contemplation ကကိုအရေးကြီးပါတယ်ဒါကြောင့်ဘုရားဆရာပြားကအနုပတ္တနာအနုဆိုတာအဖန်ပန်အထက်ထပတ္တနာကြည့်ပြီးပါတဲ့ဘာနဲ့ကြည့်ဉာဏ်နဲ့ကြည့်ဉာဏ်နဲ့ကြည့်ပြီးပါလို့ဒီလိုပြောတာနော်အေးဒါကြောင့်လို့ရှင်ထဲကနေတောကကိုဖယ်ရှားပြစ်ချင်လို့ရှင်ဘုသူဖယ်ရမလို့ဆိုရင်တွေ့တာမှုကိုဖယ်ရတွေ့တာမှုကိုဗလီနဲ့ဖယ်မလဲဒါကအလွယ်ဆုံးနည်းလေးကိုပြောတာတရင်ကဖယ်ရှားနိုင်တဲ့နည်းကပါတော့ဆိုသဗ္ဗေဟိမေပိယေဟိမနာပေဟိနာနာဘာဝောဝိနာဘာဝောငါဘလောက်တွေ့ထားတာဘလောက်ဖယ်မြန်လို့မြန်လို့တနေ့တစ်ချိန်ကြတော့ပစ္စည်းပဲဖြစ်ဖြစ်လူပဲဖြစ်ဖြစ်ဒီနေ့ကျတော့ခွဲရမှာပဲလို့ဟောဒီအတွေးလေးနဲ့တွေးပြီးတော့တွေ့တာမှုကိုရှင်းချပေးပါလို့ပြောတာတွေ့တာမှုကိုရှင်းချပေးပါလို့ပြောတဲ့စကားဟာတောကကိုရှင်းချပေးပါလို့ပြောတာနဲ့အတူတူပဲတွေ့တာမှုကိုမရှင်းချဘဲနဲ့တောကကိုရှင်းချဖို့ကြိုးစားရင်ဘယ်တော့မှမအောင်မြင်ဘူးလို့ဘယ်တော့မှမအောင်မြင်နိုင်ဘူးဘာဖြစ်လို့လို့ဆိုလို့ရှိရင်ပါနဲ့ဥပမာတူတော့ဆိုလို့ရှိရင်နှစ်ပင်တစ်ပင်ဟာအမြစ်ကိုတူးမပြတ်ဘဲနဲ့အပေါ်ကနေဖြတ်နေလို့ရှိရင်ထိုတစ်ပင်ကတင့်ငုတ်ကအကိုင်းနေအခက်တွေထပ်ထပ်ပြီးတော့မပေါက်ပြေဘူးလားပေါက်လာရေတောင်းမြစ်ရှိနေသေးတယ်များကာလပတ်လုံးထိုပင်ဟာထပ်ထပ်ပြီးတော့ရှင်သန်းနေမှာပဲဖြစ်တယ်ထို့တူပဲတွေ့တာမှုဆိုတဲ့အမြစ်ကိုမဖြုတ်နိုင်ဘဲနဲ့တောကကိုပယ်မယ်လို့ကြိုးစားလို့ရှိရင်တစ်ပင်အကိုင်းခုတ်ပြစ်တာနဲ့တူတူပဲပြန်ပြီးတော့ပေါက်လာအောင်မှာပဲလို့ဒီလိုဆုံးလို့တယ်နော်အဲ့တော့တောကရှိနေသေးတယ်များကာလပတ်လုံးနှလုံးသားရဲ့ငြိမ်အေးမှုဆိုတာဘယ်လိုမှမရနိုင်ဘူးဘယ်လိုမှမရနိုင်ဒါကြောင့်မို့နံပါတ်1အနေနဲ့ကတွေ့တာမှုကိုရှင်းချရမယ်တွေ့တာမှုရှင်းချနိုင်အောင်စဉ်းစားရမှာကသဗ္ဗေဟိမေပိယေဟိမနာပေဟိနန္ဒဘာဝောဝိနာဘာဝောတဲ့အဲ့ဒါကိုစဉ်းကျင်စဉ်းစားပြီးခြင်းဖြင့်တွေ့တာမှုကိုရှင်းချနိုင်တယ်နောက်တစ်ခုစဉ်းစားပြရမယ်အချက်ကလေးတစ်ခုကမိမိလျော့လျော့မနေတယ်မူတဲ့ဘာဖြစ်လို့တော့ဆိုရင်နှလုံးသားမှာအပူတွေရှိနေတယ်အဲ့နှလုံးသားလေးငြိမ်းအေးသွားအောင်မိမိလျော့လျော့မနေနဲ့နှလုံးသားကိုပူလောင်မှုအတွက်ကြီးမားတဲ့အကြောင်းကိစ္စတွေဖြစ်တတ်တဲ့အရာတွေကပါနေတော့လို့ဆိုလို့ရှိရင်အမှန်မမြင်မှုဟာလည်းပဲနှလုံးသားကိုပူလောင်စေတတ်တဲ့အရာတစ်ခုဖြစ်တယ်။အမှန်မမြင်မှုဆိုတာကံကံရဲ့အကျိုးနဲ့ပတ်သက်ပြီးလက်ခံယုံကြည်မှုမရှိလို့ရှိရင်မကောင်းတာတွေလုံးမိတတ်တယ်။အဲ့ဒါကြောင့်မို့လို့ကိုယ့်ဘဝမှာမကောင်းတာမလုံးမိအောင်အမြဲတမ်းတွေးထားရမယ့်အရေးတစ်ခုကပါတော့ဆိုရင်ကမ္မတကောမိငါမှာကံဆိုတဲ့ဥစ္စာရှိတယ်ကမ္မထာယာတော့ကံပြီးတဲ့အမွေကိုငါခံရမယ်ကမ္မယောနိငါဘဝကိုကံဆိုတဲ့အကြောင်းတရားကဖန်တီးနေတာဖြစ်တယ်ကမ္မပဋိတရဏောကံလာလေနောက်ဆုံးအားထားရဖြစ်နေတယ်ကမ္မပန္ဓုကံသာလင်တကယ်ဆွေမျိုးပဲယံကမ္မံကရိတန္တိကလျာဏဝါပါပကံဝါတတကမ္မတထာယတာဘဝိတ္တမယံကမ္မံကရိတန္တိအလုတ်တစ်ခုကိုလုပ်မယ်ကလျာဏဝါကောင်းတဲ့အလုတ်ပဲဖြစ်ဖြစ်ပါပကမကောင်းတဲ့အလုတ်ပဲဖြစ်ဖြစ်ကောင်းတာပဲဖြစ်ဖြစ်ဆိုးတာပဲဖြစ်ဖြစ်လုံးမယ်ဆိုရင်တသကမ္မတထာယတာအဲ့ဒါငါအမွေခံရမှာလို့ဒီလိုတွေးရဆိုလိုတာကဆိုချင်တာကဘာကိုပြောတာတော့ဆိုရင်ဘာပဲလုံးလို့မှမတာဝန်ရှိတယ်ဆိုတဲ့ဟာကိုအတွေးကိုတွေးတတ်ဖို့ပဲ I am responsible ပေါ့I'm a responsible what I haven't done ငါလှုပ်တာတွေဟာငါပဲတာဝန်ရှိတယ်ဆိုတဲ့အတွေးအဲ့ဒါကိုကမ္မတက္ကတသမ္မာဒိဋ္ဌိလို့ခေါ်တယ်ငါသာလှုပ်လို့ကောင်းတာလှုပ်လဲငါတာဝန်ရှိတယ်မကောင်းတာလှုပ်လဲငါတာဝန်ရှိတယ်
ရရှိလာတဲ့အကျိုးအပြစ်ကိုငါပဲခံရမယ်ငါပဲဆံရမယ်လို့ဒီအမြင်ကိုမိမိရဲ့စိတ်ထဲမှာရှင်သန်နေဖို့လိုအပ်တယ်အဲ့ဒီအမြင်မရှိဘူးဆိုလို့ရှိရင်လူဟာဘယ်လိုတွေးတွေတွေးတုံဆိုရင်အေးဒီဘဝဒီကိုယ်ဆံဟိုဘဝဟိုကိုယ်ခံလိုက်မယ်ဆိုပြီးတော့နော်လွတ်ချင်တာလုံးမိတတ်တယ်လုံးချင်တာလုံးမိလို့မကောင်းတာလုံးမိပြီဆိုရင်ကိုကျိုးနေသွားတတ်တယ်အဲ့တော့ကံကံဤအကျိုးကိုလက်ခံယုံကြည်မှုဆိုတဲ့ကာမတက္ကတာတမ္မာဒိဋ္ဌိဟာအမတန်မှအရေးကြီးတယ်လူကောင်းဖြစ်ဖို့ရအတွက်ကာမတက္ကတာတမ္မာဒိဋ္ဌိရှိရမယ်ငါမဟုတ်တာလို့လည်းငါပဲခံရမယ်ဟုတ်တာလို့လည်းငါပဲဆံရမယ်ဆိုရင်ဒီအတိသိထားတဲ့ပုဂ္ဂိုလ်တယောက်ဟာမကောင်းကျိုးကိုခံရမှာဖြစ်သည့်အတွက်ကြောင့်မကောင်းတဲ့အလုပ်ကိုသူရှောင်နေ။ကောင်းတာကိုသာရကြတဲ့အတွက်ကြောင့်ကောင်းကျိုးကိုဖြစ်ပေါ်စေတတ်တဲ့အလုပ်မျိုးကိုကြိုးစားလုပ်မယ်ဆိုတော့နှလုံးသားရဲ့ပူပန်မှုတွေကိုရောကျစေနိုင်တယ်။မကောင်းတာလုံးပြီလို့မကောင်းတဲ့အကျိုးတွေကိုယ်တဏ္ဍာန်ရောက်လာပြီဆိုလို့ရှိရင်ပို့ပြီးတော့ကိုကျိုးနေပြီဒုက္ခတွေအမျိုးမျိုးခံရတတ်တယ်တဲ့။ကောင်းတာလုပ်တဲ့ပုဂ္ဂိုလ်ကဘဝတန်တရားမှာရှင်းလျာအောင်တန်တရာကရတဲ့ဒုက္ခမျိုးလောက်ပဲခံရပြီတခြားဒုက္ခတွေအများကြီးတက်တာသွားပြီချမ်းသာဒုက္ခတစ်ခုကနေချမ်းသာဒုက္ခတစ်ခုကိုရပြီးတော့တန်တရာဒုက္ခဖြစ်တဲ့ဥဉ္ဇဏချင်းသိချင်းကလွဲကြံတဲ့ဒုက္ခတွေအများကြီးတက်တာသွားနိုင်တယ်အဲ့ဒီအများကြီးတက်တာသွားနိုင်အောင်ဘယ်သူကလုပ်တုံးဆိုရင်ကိုယ်လုတ်တဲ့ကောင်းတဲ့ကံတွေကလုတ်တာအဲ့ဒီကောင်းတဲ့ကံတွေကဘာဖြစ်လို့လုတ်ဖြစ်တယ်လဲဆိုရင်ခေါဏကပြောတဲ့ကမ္မတက္ကတာသမ္မာဒိဋ္ဌိဘာလုတ်လို့ကိုဟာ responsible ဆိုတဲ့အတွေးရှိရမယ်ဟောအဲ့ဒီအတွေးလေးဟာအရေးကြီးတဲ့အတွေးတွေနှလုံးသားငြိမ်းအေးစေတတ်တဲ့အတွေးတွေဘုရားမြတ်စွာကဒီလိုဟောတာဓာရီကသမာဓိတိလို့ဆိုတဲ့ right understanding သမာသင်္ကပ္ပဆိုတဲ့ right thought မင်္ဂန်စွာတွေးတောမှုနဲ့မင်္ဂန်စွာနားလည်မှုကိုအခြေခံပြီးတော့နှလုံးသားထဲမှာပူပါစေတတ်တဲ့အရာတွေကို short ချပေးတဲ့ဤစနစ်ဒီပေါ့အဲ့ဒီဤစနစ်ဟာသာဝရငိမ့်တဲ့အငိမ့်ရဲ့အခြေခံအစမျှတာဖြစ်သေးတယ်။ဘာဖြစ်လို့လဲဆိုလို့ရှိရင်ကိလေသာအတ္တဝါတွေကိုကုံအောင်မလုပ်နိုင်သေးဘူးတဲ့။ကိလေသာအတ္တဝါတွေကုံအောင်လုပ်ဖို့ရအတွက်မှန်ကန်တဲ့အတွေးနဲ့မှန်ကန်တဲ့နားလည်မှုကိုတိုးမြင့်ပြီးတော့ကျင့်ကြံကြိုးကိုအထောက်ဖို့လိုအပ်သေးတယ်။ကောင်းပြီအဲ့ဒီတွုံးမြင့်ချင်းချံကြိုးကိုအထုတ်ဖို့အတွက်မြတ်စွာဘုရားကနိလန်ချမပေးထားတာဘာတွေလောက်ရမလဲခုနကဓာတုဝိပင်ကတော့မှတန်တိမေဝသောသိခေယသောသူတရားသူတရားမြတ်ရလို့တဲ့ပုဂ္ဂိုလ်သည်တန်တိမေဝနှလုံးသားရဲ့ငြိမ်းအေးမှုကိုသာလဲငြိမ်းအေးအောင်သာလဲသိခေယချင့်ချံကြိုးကိုအားထုတ်ရမယ်လို့ဆိုတော့ဘာတွေကိုအားထုတ်ရမလဲလို့မေးစရာရှိလားဘုရားမြတ်စွာကရနိုင်တဲ့အကြောင်းတရားနိလန်တစ်ခုဒီတော့နိလန်ဟာမဂ္ဂင်၈ပါးအကျင့်တရားပဲဖြစ်တယ်အဲ့တော့မဂ္ဂင်၈ပါးအကျင့်တရားလို့ဆိုလိုက်လို့ရှင်ဘုန်းကြီးတို့တွေကစာရဲဟာတွေကိုသွားမစင်းစားကြနဲ့ကိုယ့်ရဲ့နှလုံးသားကိုယ့်ရဲ့အတိတ်တရားထဲမှာတည်ဆောက်ရမယ်ဆိုတာကိုသတိထားဖို့လိုအပ်တယ်တစ်ဖက်စဉ်းစားရင်မဂ္ဂင်၈ပါးဆိုတာကိုယ်နဲ့မသက်ဆိုင်တယ်လို့စိတ်ကတွေးမိတတ်တယ်အေးမဂ္ဂင်၈ပါးဆိုတာကိုယ့်ရဲ့နှလုံးသားထဲမှာအခြေခံအဖြစ်ရှိနေပြီးသားဖြစ်တယ်အဲ့ဒီရှိနေပြီးသားဖြစ်တဲ့အခြေခံကိုအစင်မြင့်အောင်လေ့ကျင့်ယူဖို့လိုအပ်ပါတယ်အမှန်ကတော့လူတွေဟာကိုယ်မှရှိတဲ့စွမ်းရည်တတ္တိတွေကိုလေ့ကျင့်ယူကြတာပဲ
အာဂဇသမားတွေဆိုလို့ရှိရင်လည်းလေ့ကျင့်ယူတာပဲအပြင်ဘက်ကရောက်လာတာမဟုတ်ဘူးမိမိတဏ္ဍာမှာပင်ကိုရှိတဲ့အရေးချင်းတွေကိုလေ့ကျင့်ပြီးတော့ယူတာပညာနဲ့ပတ်သက်လာလို့ရှိရင်လည်းငယ်စဉ်တောင်ကြီးကနေပြီးမူလရန်ပညာအလတ်တန်းအလယ်တန်းပညာအထက်တန်းပညာတက္ကသိုလ်ပညာဆိုပြီးတော့အစဉ်စဉ်လေ့ကျင့်လာတာပဲအဲ့ဒီလိုလေ့ကျင့်တယ်လို့မဂ္ဂင်၈ပါးဆိုတဲ့အခြေခံနေမိမိရဲ့စိတ်ထဲနှလုံးထဲမှာရှိပြီးသားဖြစ်တာတွေကိုရင့်တန်ထွားကြိုင်းလာအောင်အစဉ်မြင့်လာအောင်ခိုင်မာလာအောင်လေ့ကျင့်ယူရမယ်လို့ပြောလို့ဆိုတာအဲ့ဒါလို့လေ့ကျင့်တဲ့ဤစနစ်တွေကိုမြတ်စွာဘုရားကပေးထားတယ်အဲ့တော့လေ့ကျင့်တဲ့ဤစနစ်တွေဟာတပည့်တော်တို့တမန်တော်ကြောင့်ပုဂ္ဂိုလ်တွေလေ့ကျင့်လို့ရပါမလားဆိုရပါစီပွားရေးကိစ္စတွေလုံရင်ခိုင်ရင်လူမှုရေးကိစ္စတွေဆောင်ရွက်ရင်မိသားစုဘဝနဲ့နေရင်ထိုင်ရင်ဘုရားမြတ်စွာလက်ထက်တော်ခါကာလာတော်ကမဂ္ဂင်၈ပါးအကျင့်တရားတွေကိုကျင့်ကြံကြိုးကိုအားထုတ်လို့အောင်မြင်သွားတဲ့ပုဂ္ဂိုလ်တွေမြောင်များစွာရှိတယ်အဓိကကတော့ဥပ္ပိတန္တမှာရှိတဲ့ဒီအယီသွေးတွေကိုလေ့ကျင့်ဖို့သာအဓိကဖြစ်ပါတယ်မိမိရဲ့ဒီ social status လို့ခေါ်တဲ့ဘဝအဆင့်တန်းကအဓိကမဟုတ်ဘူးတဲ့လေ့ကျင့်ဖို့ပဲလို့တယ်လေ့ကျင့်နေဆိုတဲ့အချိန်ကိုလည်းပဲလူတိုင်းလူတိုင်းဟာဒီအချိန်ကရှိပါအချိန်ကရယူတတ်လို့ရှိရင်ရတယ်မရယူတတ်ဘူးဆိုရင်မအားဘူးဆိုတဲ့အထက်မှပါသွားမှာပဲရယူတတ်တယ်ဆိုလို့ရှိရင်ဘယ်အချိန်မှဖြစ်ဖြစ်ဘုရားမြတ်စွာရဲ့တရားတော်ဟာနှလုံးသွင်းလို့ရတယ်မြတ်စွာဘုရားဟောထားတဲ့တရားဓမ္မတွေအလုံးဟာတရားကုန်တော့6ပါးလို့အလုံးသိနေကြတာမြတ်စွာဘုရားရဲ့တရားတော်တွေဟာမြတ်စွာဘုရားကသောခာတောဘဂဝတဓမ္မောဘုရားဟောတဲ့တရားဟာအကြောင်းနဲ့အကျိုးနဲ့မှန်မှန်ကန်ကန်ဟောထားတာဖြစ်တယ်ဟောထားတာဖြစ်တယ်ဆိုတော့ဟောလို့လုပ်ရင်လုပ်တဲ့အတိုင်းဖြစ်တယ်လို့ဒီလိုဆုံးလို့တယ်တချို့ပြောဆိုချက်တွေကလုပ်ပေမဲ့လို့မဖြစ်လာတာတွေရှိတယ်မြတ်စွာဘုရားဟောတဲ့တရားကအဲ့ဒါလို့မဟုတ်ဘူးခုနကပြောခဲ့တယ်သဗ္ဗိဟိမေပိဟိမနာပိနာနာဘောဝိနာဘောလို့ဒီလိုနှလုံးသွင်းလိုက်လို့ရှိရင်တွေ့တာမှုတွေကိုရောချသွားတယ်ဆိုရင်တကယ်နှလုံးသွင်းကြည့်တကယ်ကြရောချသွားမှာဒါကိုဆုံးလို့အဲ့ဒါလုတ်တယ်လို့ခေါ်တာပဲတကယ်နှလုံးသွင်းကြည့်လိုက်မြတ်စွာဘုရားကတကယ်ဖြစ်တဲ့အရာတွေကိုဟောထားတာဖြစ်လို့သွားခါတော့အမှန်တိုင်းဟောထားတဲ့တရားတဲ့အဲ့ဒီအမှန်တိုင်းဟောထားတဲ့တရားသည်လူတွေလက်လန်းမမီတဲ့တရားမဟုတ်ဘူးတန်ဓိဋ္ဌိကောဘယ်ပုဂ္ဂိုလ်ပဲဖြစ်ဖြစ်ကိုယ်ပိုင်ဉာဏ်နဲ့ကြည့်လို့ရတဲ့တရားတဲ့ကိုယ်ပိုင်ဉာဏ်နဲ့ကြည့်လို့ရတဲ့တရားအကာလီကောအချိန်မရွေးနှလုံးသွင်းလို့လည်းရတယ်သို့မဟုတ်မြတ်စွာဘုရားတရားတော်ဟာအခုနှလုံးသွင်းအခုအကျိုးရတယ်လို့ဒီလိုပြောတာဒီကနေ့ကျင့်နေပြင်ကမှအကျိုးရတာမဟုတ်ဘူးအခုကျင့်အခုရတယ်လို့ဆိုလိုတယ်အခုနှလုံးသွင်းလိုက်ရဲ့အခုကျင့်တဲ့နှလုံးထဲကတောကအငြိမ့်သွားနိုင်တယ်ပြည့်တော်မှုမှန်ကန်လာလို့ရှိရင်ဒါကိုဆိုတယ်ဒါကြောင့်မို့လို့မှန်ကန်လို့မိမိရဲ့တွေးရှိချက်တွေကိုမိတ်ဆွေတကယ်ချင်းတွေကိုဖိတ်ခေါ်ပြီးတော့ကြားတိုင်းလို့အိဟိပတိကောလာပါလုံးချီတမ်းမာလို့ဖိတ်ခေါ်ပြတိုင်းတဲ့တရားမျိုးဖြစ်တဲ့ဩဘနေဤကောချက်ချင်းမိမိရဲ့စိတ်ထဲရောက်အောင်ဆောင်လိုက်တာနဲ့တပြိုင်နဲ့ချမ်းသာဒုက္ခရနိုင်တာဖြစ်သောကြောင့်စိတ်ထဲနှလုံးထဲမှာအမြဲတမ်းထည့်ထားဖို့ကောင်းတဲ့တရားဖြစ်တဲ့ပစ္စတံဝိရိတဘောဝิญญူဟိပညာရှိတိုင်းပညာရှိတိုင်းအသိဉာဏ်ရှိတဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းဟာကိုယ်ကိုယ်တိုင်တွေးရှိခံစားနိုင်တဲ့ကိုယ့်အဆင့်နဲ့ကိုယ်တိုင်တွေးရှိခံစားနိုင်တဲ့လို့ဒီလိုဟောတာလေအဲ့တော့မြတ်စွာဘုရားရဲ့တရားတော်ဟာမိမိရဲ့အဆင့်တန်းလိုက်ခြင်းကြံကြုတ်ကိုအထောက်လိုက်တာနဲ့တပြိုင်နက်လိုအပ်တဲ့အကျိုးတရားတွေကိုချက်ချင်းထုတ်လုပ်ပြီးတော့ပေးနိုင်တယ်အေးဒါကြောင့်မို့လို့မဂ္ဂင်၈ပါးအကျင့်တရားဆိုတာအဝေးကြီးရှာပြီးတော့
ရှင်းကြကြကိုအထောက်အပံ့မဟုတ်ဘူးမိစဉ်ကဝိဒါသုဘဝမှာနေရင်လည်းပဲရှင်းလို့ရပါတယ်ကဲကောင်းပြီဘယ်ခင်ရှိပါအကျင့်တရားတွေမှာမြတ်စွာဘုရားကဒီပဲရှိရှိနဲ့ဟောထားတယ်သမာဓိတည်တယ်ဘာလို့လို့ရှင်းတော့မယ်ဆိုရင် right understanding အမှန်နားလည်ဖို့သိအရေးကြီးတယ်မှန်မှန်ကန်ကန်နားလည်ဖို့ကအရေးကြီးဆုံးဖြစ်တယ် ဒါကြောင့်မလို့မှန်မှန်ကန်ကန်နားလည်အောင်တော့ချိုးစားရမယ်ပေါ့မှန်မှန်ကန်ကန်နားလည်တယ်ဆိုတာဘဝရဲ့တဘာဝကိုနားလည်ရအေးတချို့ကတော့ဘဝရဲ့တဘာဝအကောင်းလေးတွေပဲတွေးကျင်တယ်အဆိုးတွေဆိုရင်မတွေးကျင်ဘူးဘဝဆိုတာအကောင်းရှိတယ်လို့အဆိုးလည်းရှိတာပဲအကောင်းလေးကြီးရွေးတွေးနေတဲ့ဟာအမှန်မမြင်မရရောက်တယ်ပေါ့ ကြည့်ဘဝတစ်ခုမှာတာယာဆရာဆိုတဲ့အတ္တဒရှိတယ်ဘဝဆိုတာပြောစရာရှိတယ်ဒါကြောင့်မို့လို့တတ္တဝါတွေကဘဝမှာပြောနေကြတယ်ဘဝရဲ့ပြောစရာဆိုတာဘာလဲဆိုရင်ဘဝတစ်ခုရလာပြီးတဲ့နောက်မှာကိုချမ်းသာမှုစိတ်ချမ်းသာမှုဆိုတာလေးတွေတွေ့မှာဖြစ်တတ်တယ်ပေါ့ဘဝရဲ့အပြည့်အနာစာပဲ ဒါဖြင့်ဘဝကြီးမှာပြောစရာရှိတယ်လို့ဘဝကြီးမှာစိတ်ပြည့်စရာတွေလည်းရှိတယ်ဆိုတာကိုမြင်ဖို့လိုတယ်ပေါ့အကောင်းကြီးလည်းမမြင်ရဘူးအဆိုးကြီးလည်းမမြင်ရဘူးအကောင်းနဲ့အဆိုးအကောင်းကိုအကောင်းလို့မြင်ပြီးအဆိုးကိုအဆိုးလို့မြင်မှ right understanding မှန်မှန်ကန်ကန်နားလည်မှုဖြစ်မယ်အဲ့ဒါလိုမဟုတ်ဘဲနဲ့အကောင်းတစ်ဖက်သမြင်လည်းအမှန်မရဘူးအဆိုးတစ်ဖက်သမြင်လို့ရှိရင်လည်းအမှန်မရဘူးတဲ့ ကောင်းတယ်ကိုကောင်းတယ်လို့မြင်ရမယ်ဆိုတာကိုဆိုတယ်လို့မြင်ရမယ်အဲ့ဒါလို့မြင်ဖို့အမြဲတမ်းအရေးကြီးလို့မြတ်စွာဘုရားကရှေးဥစွာဟောတာသမာဓိဋ္ဌိ right understanding သို့မဟုတ် right view မှန်မှန်ကန်ကန်မြင်ရမယ်တဲ့အဲ့ဒီမှန်မှန်ကန်ကန်မြင်ဖို့အတွက်ကဘာလိုတော့ဆိုရင်မှန်မှန်ကန်ကန်တွေးတတ်ဖို့ကအရေးကြီးတယ်လို့ဆိုလို့ မမကံကံမတွေးတဲ့မြတ်မမကံကံမြင်ဖို့ဆိုတာမရှိနိုင်ဘူးတဲ့ဒါကြောင့်မို့သမ္မာသင်္ကပ္ပဆိုတာ right thought မမကံကံတွေးတော်ခြင်းလို့အဓိပ္ပာယ်ရအဲ့ဒီနှစ်ခုဟာအရေးကြီးလို့မြတ်စွာဘုရားကမဂ္ဂင်ရှိပါဟောတဲ့အခါမှာဒီနှစ်ခုကိုရှေ့ဆုံးထားပြီးတော့ဟောတယ်ဒါဖြင့်အမှန်မြင်ပြီးအမှန်တွေးတဲ့အခါမှာဘာလို့ရမလဲလုံးเสียဘာလို့ရတရားကျင့်တော်မယ်ဆိုရင်ဘာလို့ရမလဲ အေးတမ္မဝါစာတဲ့ကိုနှုတ်ကလေးကိုထိမ့်မှုလေးလောက်ရမယ်လောကလူတွေမှာနှုတ်ကလေးကိုမထိမ့်နိုင်ကြဘူးလေမထိမ့်နိုင်လို့ပြဿနာတွေဖြစ်တာပေါ့ဒါကြောင့်မို့လို့ပြောတယ်နှုတ်ကလေးဟာလက်နှလုံးနဲ့ပိတ်ရင်လုံမိမဲ့လို့လူရဲ့ပါးစပ်ကလေးဟာလက်နှလုံးနဲ့ပိတ်ရင်လုံမိမဲ့လို့ လုံးဝမလုံဘူးတဲ့နှုတ်ကြောင့်ကြေတနာတွေမျိုးစုံဖြစ်တတ်တယ်။ဒါကြောင့်မလို့နှုတ်နဲ့ပတ်သက်ပြီးစီကံချက်တွေထားတာသမ္မာဝါစာနှုတ်နဲ့ပတ်သက်ပြီးတော့မှန်ကန်မှုရှိပါစေ။ပထမဆုံး၄ခြင်းရမယ် morality အကောင်းဆုံး၄ခြင်းမှုကဘာတော့ကိုယ့်ကိုယ်ကိုနှုတ်နဲ့ပတ်သက်ပြီးစီကံချက်ထားပါတဲ့။ နှုတ်နဲ့ပတ်သက်တဲ့စီကံချက်ကဘာလဲဆိုရင်ဘယ်တော့မှမဟုတ်တာမမှန်တာမပြောဘူးမှန်တာပဲပြောမယ်။ဟောမဟုတ်တာမမှန်တာကိုမပြောဘူးမှန်တာကိုပဲပြောမယ်။ဘယ်ဆက်ဆိုတာစကားပြောဖို့ထားတာပြောတော့ပြောရအောင်မပြောဘဲမနေရဘူး။ပြောသင့်တဲ့အခါပြောရမယ်မပြောသင့်တဲ့အခါမပြောရအောင်ဒီလိုဆိုလို့အဲ့တော့နှုတ်နဲ့ပတ်သက်ပြီးတော့စီကံချက်ထားတာ မဟုတ်တာမမှန်တာမပြောဘူးဟုတ်တာမှန်တာကိုသာပြောမယ်ဟောတာသမ္မာဝါစာနောက်တစ်ခုကတဦးနဲ့တဦးညီညွတ်ရေးပြပြအောင်ခုံးမတိုက်ဘူးတဦးနဲ့တဦးညီညွတ်လာအောင်စိတ်ဆက်ပြီးမယ်ဒါကနှုတ်နဲ့လုပ်ရမယ်အလုပ်တစ်ခုနောက်တစ်ခုက ရိုင်းစိုင်းတဲ့စကားမျိုးကိုမပြောဘူး ယဉ်ကျေးတဲ့စကားမျိုးကိုပြောမယ်။
အကျိုးမရှိတဲ့စကားမျိုးကိုမပြောဘူးအကျိုးရှိတဲ့စကားကိုပြောမယ်အကျိုးကြောင့်စီလျော်မှုရှိတဲ့စကားမျိုးကိုသာပြောမယ်လို့ဆို။ဟောနှုတ်နဲ့ပတ်သက်တဲ့စီကံချက်တွေအဲ့ဒါကိုသမာဝါစာခေါ်တာပဲ။နှုတ်နဲ့ပတ်သက်တဲ့စီကံချက်ကလေးတွေကိုနှုတ်ကစပြင်ရမယ်လို့ပြောတာ။မဂ္ဂင်၈ပါးအကျင့်တရားကိုကျင့်တယ်ဆိုတာကိုနှုတ်ကလေးဒါအရတဲ့နေလဲကျင့်လို့ရတာပဲ။ကိုနေစဉ်ဘဝဘယ်နေရာမှာနေနေဒီစကားပဲပြောရပြောရစကားပြောเสียရှိလာလို့ရှိရင်ဟောမမှန်တာကိုမပြောမှန်တာကိုပြောမယ်ဒါနှုတ်ရဲ့အကျင့်တစ်ခုပဲမြတ်စွာဘုရားကသုတ်တန်တစ်ခုမှာဆုံးမထားတာတစ်ခုရှိတယ်အလုံးမှတ်သားเสียကောင်းတယ်လူတိုင်းလူတိုင်းဟာကိုယ့်ကိုယ်ဒိဋ္ဌံထားဖို့ကောင်းတဲ့အားတစ်ခုပဲနှုတ်နဲ့ပတ်သက်လာလို့ရှိရင်ကာလီနဝက္ခမိနောအကာလီနပြောတဲ့နဲ့အခါမှပြောမယ်မပြောတဲ့နဲ့အခါမှပြောဘူးဒါနှုတ်နဲ့စိတ်ကံချက်တစ်ခုနောက်ကဲပြောတဲ့နဲ့အခါရောက်လို့ပြောတော့မယ်ဆိုရင်မပြောအောင်ဘူဒေနဝက္ခာမိနောအဘူဒေနမှန်တာကိုသာပြောမယ်မမှန်တာကိုမပြောဘူးဒါဒုတိယတတိယကျတော့မန္နေနဝက္ခာမိနောခုဒေနမနာပြောပြီမဲ့လို့ချမ်းချမ်းထန်ထန်ပြောလို့ရှိရင်မကောင်းဘူးဒါကြောင့်မို့ရင်ရင်ကြီးကြီးပြောမယ်ရိုင်းရိုင်းဆိုင်ဆိုင်မပြောဘူးဟောတာကတတိယစတုထကြတော့အေးဘယ်လိုပဲရင်ရင်ကြီးကြီးပြောပြောသူပြောတဲ့စကားဟာအကျိုးရှိမဲ့စကားမဟုတ်ဘူးဆိုလို့ရှိရင်လည်းတန်ဖိုးရှိမှာမဟုတ်ဘူးဒါကြောင့်မို့အထသံဟိတောဝက္ခာမိနောအနထသံဟိတောအကျိုးရှိတာကိုပြောမယ်အကျိုးမရှိတာကိုမပြောဘူးဒါကစတုထ။နောက်ဆုံးကြတော့အကျိုးရှိတဲ့စကားကိုပြောပြီမဲ့လို့စိတ်နေစိတ်ထားဟာအမတန်မှအရေးကြီးတယ်။မေတ္တာစိတ်တော်ဝက္ခာမိနောဒေါသန္တရောမေတ္တာစိတ်နဲ့ပြောမယ်ဒေါသစိတ်နဲ့မပြောဘူး။ဟောနှုတ်နဲ့ပတ်သက်ပြီးကိုယ့်ကိုယ်စည်းကမ်းချက်ထားနံပါတ်1ပြောတဲ့နဲ့အချိန်မှပြောမယ်မပြောတဲ့နဲ့အချိန်မပြောဘူးနံပါတ်2မှန်တာကိုသာပြောမယ်မမှန်တာကိုမပြောဘူးနံပါတ်3ရင်ရင်ကြီးပြောမယ်ရင်ရင်ဆိုင်ဆိုင်မပြောဘူးနံပါတ်4အကျိုးရှိတာပြောမယ်အကျိုးမရှိတာမပြောဘူးနံပါတ်5မေတ္တာစိတ်နဲ့ပြောမယ်ဒေါသနဲ့မပြောဘူးဩလူလူရေးဆက်ဆံမှုနဲ့ပတ်သက်ပြီးဒါဗုဒ္ဓမြတ်စွာရဲ့တရားကိုလိုက်နာကျင့်သုံးတာပဲလေအဲ့ဒီလိုပြောနေတဲ့ပုဂ္ဂိုလ်ဟာသမ္မာဝါစာဆိုတဲ့မဂ္ဂင်ကိုကျင့်သုံးနေတဲ့ပုဂ္ဂိုလ်လို့ပြောလို့ရတယ်လက်တွေ့ကျင့်သုံးနေတဲ့ပုဂ္ဂိုလ်တယောက်ပဲလက်တွေ့ကျင့်သုံးနေတာသူ့ရဲ့သမ္မာဝါစာသည်အစ်င့်မမြင့်သေးဘူးဆိုလို့ရှိရင်အစ်င့်မမြင့်သေးဘူးဆိုလို့ရှိရင်အခြေခံအစ်င့်မှာပင်သူကောင်းကျိုးချမ်းသာတွေရနိုင်ပြီအစင်မြင့်သွားပြီဆိုရင်ခုနကနှလုံးသားရဲ့အေးချမ်းမှုကိုထိအောင်ရောက်ရှိသွားနိုင်တယ်။ဘုဖို့နိဗ္ဗာန်ထိအောင်ရသွားနိုင်တယ်ပေါ့။ဒါကနေ့စဉ်ဘဝမှာကိုယ့်ရဲ့နှုတ်ကလေးကိုထိန်းသိမ်းဆောက်ရှောက်ပြီးကျင့်တဲ့ပုံ။နောက်တစ်ခုကတမ္မံကမ္မန္တရယ်။မမံကံကံကျุလုံမှုဆိုတာ။အဲ့တော့မမံကံကံကျุလုံမှုဆိုတာဘာပြောတာတော့ဆိုလို့ရှိရင်သူများအသက်ကိုတတ်ချင်းမှရှောင်ကျင်တာရှောင်ကျင်ယုံနဲ့ပြီးလာလို့ဆိုမပြီးသေးဘူးနော်သူများအသက်ကိုတတ်ချင်းမှရှောင်ကျင်တယ်ထို့သူများအသက်ကိုတတ်ဖို့ရလက်နဲ့ကရိယာကိုထားမှမထားဘူးသူများအသက်ကိုတတ်ချင်းဆိုတဲ့ဒီလုပ်ငန်းကိုရှက်တယ်ယွန်းတယ်မုန်းတယ်သတိတတ္တဝါအားလုံးပေါ်မှာမေတ္တာထားတဲ့တနာတဲ့အကျင့်နာတရားထားတဲ့ဆိုအဲ့ဒီကြတော့မှဒါပြည့်စုံတယ်အဲ့ဒီကြမှာပြည့်စုံရှောင်းကျင်ရုံတက်တက်မဟုတ်ဘူးရှောင်းကျင်နေမေတ္တာထားတဲ့ဒီအလုပ်ကိုမလုပ်ဘူးအကျင့်နာတရားထားတယ်သမာဓိမန္တဖြစ်တယ်ဟောနောက်တစ်ခုကဘာလို့ဆိုရင်အဋ္ဌိဏဒါနသူများမပေးတဲ့ပစ္စည်းဆိုရင်ဘယ်လိုနည်းနဲ့မှရယူလို့စိတ်မရှိဘူးရယူခြင်းမှရှောင်နေပေးတာကိုသာနှစ်သက်တယ်နောက်ဆုံးမှာစ
စိတ်ထက်အမတ္တမယောသဖြောင်းမှတ်တယ်ပစ္စည်းရရနဲ့ပတ်သက်ပြီးတော့စိတ်ထက်ယောသဖြောင်းမှတ်ရမယ်လို့ဆိုလို့ဟုတ်လားအရိနာရဏလို့ဒါလည်းသမ္မကမ္မတ္တနောက်တစ်ခုကကာမိတုမိစ္ဆာစာရမှရှောင်ကျင်ရတယ်လူလောကဆိုဆိုင်တီမှာညီညွတ်ရေးကိုပြပြစေတတ်တဲ့ကိစ္စလူမှုရေးကိုဖောက်ပြန်စေတတ်တဲ့ကိစ္စဖြစ်တည်အတွက်ကြောင့်ကာမိတုမိစ္ဆာစာရရှောင်ရှားခြင်းအဲ့ဒီကာမိတုမိစ္ဆာစာရကရှောင်ရှားတဲ့အကျင့်ဟာလည်းပဲတမ္မကမ္မန္တပဲတဲ့ဟောပေါင်းလိုက်တဲ့အခါကျတော့ကုဋ္ဌိလက်ရောက်လုပ်တဲ့အလုပ်၃မျိုးမမှန်ကန်နာလုပ်ပြီးလို့ဆိုလို့ရှိရင်တမ္မကမ္မန္တဆိုတဲ့မဂ္ဂင်၈မဂ္ဂင်ကိုမိမိရဲ့တဏ္ဍာမှာတိဆောက်ပြီးသားကျင့်သုံးပြီးသားဖြစ်သွားတယ်အခြေခံအားဖြင့်ကဲနောက်တမ္မာအာဇီဝတဲ့လူဆိုတာဘဝတစ်ခုရလာလို့ရှင်အတ္တမွေးဝမ်းကြောင်းဆိုတာရှိရတယ်မိသားစုနဲ့နေလို့ရှင်ကိုမိသားစုအတ္တမွေးဝမ်းကြောင်းအတွက်မိမိတူတဲ့နေလဲတူတဲ့ရဲ့မိသားအတ္တမွေးဝမ်းကြောင်းဆိုတာရှိရတယ်အဲ့ဒီအတ္တမွေးဝမ်းကြောင်းလုတ်တဲ့အခါမှာနေ့စဉ်အတ္တမွေးဝမ်းကြောင်းရှာပွေတဲ့အခါမှာမံကန်တဲ့နီလန်းနဲ့ရှာဖို့လိုတယ်မံကန်တဲ့နီလန်းနဲ့မမမကန်ရှာဖို့ရဲဆိုတာဘာပြောတာတော့ဆိုရင်ခုနကဝစီဒုစရိုက်၄မျိုးနဲ့အတ္တမွေးဝမ်းကြောင်းမှုရှာမယ်ဆိုလို့ရှိရင်မိစ္ဆာအာစုဝဖြစ်တယ်ဆိုပါစို့နေပြီးတော့စူပွားရှာမယ်တုံးနဲ့တူမတက်အောင်လုပ်ပြီးတော့စူပွားရှာမယ်ရှိုင်းပြတဲ့စကားတွေကိုပြောပြီးတော့စီးပွားရှာမယ်။ဒါဖြင့်လိန်ပြီးတော့စီးပွားရှာတယ်ဆိုတာဘယ်လိုဟာတော့လို့မေးမယ်ဆိုလို့ရှိရင်အထူးအဖြစ်ဘုန်းဘုန်းတို့စာပေကျမ်းဂန်တွေထဲမှာဘုန်းကြီးတို့ဘုရားမြတ်စွာဟောထားတဲ့တရားတွေထဲမှာဘာကိုပြထားတော့လို့ဆိုရင်တစ်ဖက်သားထံကငွေချေးယူပြီးတော့မတရားသက်တည်ထွက်တာမျိုးသာစီပွားရေးသက်ဆံရလို့လိန်တာပေါ့သဘောကနော်သက်ဆံယူပြီးတော့လိန်ပေးတယ်နော်အဲ့ဒါမျိုးဟာမိစ္ဆာအာဇီဝလို့ပြောတာအဲ့ဒါမျိုးဘယ်တော့မှမလုပ်ဘူးတဲ့သက်ဆံရလို့တယောက်နဲ့တယောက်မတက်အောင်လုပ်တယ်သက်ဆံယူပြီးတော့တဝူးတယောက်ကိုသွားဆဲတယ်သက်ဆံယူပြီးတော့အကျိုးမဲ့စကားတွေကိုပြောတယ်ဟောအဲ့ဒီနီးတွေနဲ့စီးပွားမရှာဘူးဆိုလို့ရှိရင်တမအာဇီဝဖြစ်တယ်လို့ပြောတယ်။ကာယတုဆိုတဲ့နဲ့ပတ်သက်လာလို့ရှိရင်လည်းသူများအသက်ကပ်ပြီးတော့စီးပွားရှာတာမျိုးမဟုတ်ဘူး။သူများဥစ္စာခိုးပြီးတော့စီးပွားရှာတာမဟုတ်ဘူး။သူတော်ဘာသမယပြင်းမှပြီးတော့စီးပွားရှာတဲ့ဟာမျိုးမလုပ်ရဘူးတဲ့။အဲ့ဒါလို့မလုပ်လို့ရှိရင်တမအာဇီဝဖြစ်တယ်လို့ဆို။ဩဘဝမှာမင်းဤထိုင်လေးနံပါတ်1နှုတ်ကိုစီကံကျက်ထားတယ်။နောက်ကိုယ့်ရဲ့အပြုမူကိုစီကံကျက်ထားတယ်။နေ့စဉ်စီးပွားရေးလုပ်ငန်းတွေနဲ့ပတ်သက်ပြီးတော့စီကံကျက်တွေထားတယ်။မှန်ကန်တဲ့နီလန်းနဲ့ဒီအလုပ်တွေကိုလုပ်မယ်ဆိုလို့ရှိရင်မိမိကိုယ်တိုင်ဟာမိခင်၈ပါးအကျင့်တရားတွေကဟောဒီသမ္မာဝါစာသမ္မာကမ္မန္တသမ္မာအာဇီဝဆိုတဲ့မိခင်လမ်းမပေါ်မှာရှောက်လန်းနေတာပဲဖြစ်ပါတယ်။ဒါတွေကိုလက်တွေ့ကျင့်သုံးတနည်းအားဖြင့်ပြောမယ်ဆိုလို့ရှိရင်နိဗ္ဗာန်ကိုသွားနေတာလို့ပြောလို့ရတယ်ပေါ့။ဒါကြောင့်မို့သမ္မာဝါစာသမ္မာကမ္မန္တသမ္မာအာဇီဝဆိုတဲ့ဒီသုံးခုဟာကိုချင်းတရားသီလမဲ့ခင်ပဲဖြစ်တယ်။အေးကောင်းပြီ။နှလုံးသားအေးချမ်းမှုအတွက်ကိုချင်းတရားကောင်းမှုသိအရေးကြီးပါတယ်။ကိုယ်ချင်းတရားကောင်းတဲ့ပုဂ္ဂိုလ်ဟာစိတ်နှလုံးအေးချမ်းမှုလွယ်လွယ်ကူကူတည်ဆောက်နိုင်။ဒါဖြင့်ကိုချင်းတရားတော့ရပြီ။ရှေ့ပါဆက်လို့ရမလဲဆိုရင်သမ္မဝါယာမကျိုးပန်းမှုလိုတယ်။ဒါဖြင့်ကျိုးပန်းအထုတ်မှုလိုတယ်ဆိုတာစီးပွားရေးအတွက်ကျိုးပန်းတာလားတခြားကိစ္စတွေကျိုးပန်းတာလားဆိုတော့မဟုတ်ဘူးနှလုံးသားအေးငြိမ်မှုအတွက်ကျိုးပန်းမှုကတစ်မျိုးဘယ်လိုကျိုးပန်းရမလဲဆိုရင်လေးဘက်လေးထံကကျိုးပန်းအထုတ်မှုလို့ခေါ်တယ်။အဲ့ဒီလေးဘက်လေးထံကျိုးပန်းအထုတ်မှုဆိုတာဘာတော့လို့ပြောမယ်ဆိုရင်
Makaune akutu seti kutanama mapshiya on teyame tanamadi. Madora sap shila lushi peshapya nai on chusayame. Kaune kudu seti mimi yenenalone pshe on tisayame. Tisa pidushi dubala on chusayame. Hora nibe lidanga chusa atoku. Dao solure tamawayama. Right efforts. Suluraga Fabiora Rose. Kumidazu nire kama. Takadea lumajalu. Say dora pshitata mu shirebo. Hero. Say masumi on kogu tame. Tanamadi choza mu. Madora sa say sumi dolo shende. Peshavi pu choza. Taga makaune beka. Kaune beka. Tana Gamu Melodevu, Tilaku Kudu Melodevu, Bavana Gudu Melodevu, Tea Amato Gudevu, Tea Amato Devu, Tila Masaudi Use, Tila Saudi Mia, Tea Ato Mia, Josa Ato Pilusian, never to Ato Mu, to the Chipala on Josa. And to live and lead and a Josa, Tama Wayamalo Kovare. อ๋อตาลุ่อ่ะแม่ลุ่ถ้าเตียหูจิ่นนี่ล่ะเว้ยอีเอริหลุจูบ้าอัธุหล่าลุ่ชิงหลุอัธหาก็บ้าหลุอัธนี่โดสตัมมาตติหลุขอเรมายด์ฟูลเนสกับหลุอัธหล่าเรสิทธิ์ใส่ผู้ตติถาผู้หลุอัธหล่าเรตติถาบีหลุจูซ่าเรอะคามาบ้าหลุโดสิงสิทธิ์จักขะลีตีญิ่มผู้หลุอัธเดดายะตัมมาตมะติบ้าไล่เดอะคาจ่าတော့ Making ship bar. For what can you shall lame solution? Jabu Yalime, Tandati Sure Maji. Eri Tandati Sure Majiha. Sipwe de Wagu and Nine Tailailu, Sula Bide and Nine Konya Didi. Tuse Danya Nea, Pienga Sura Lado Bide. Konya Lono Tandati Majiha. Tei de Yetausa Pioba Pido, we be Nida. Konya Yoden Nijaro. Yes, Abiaga, Taudi Mure, Song and Way. Dune Lama Sone, Duga Senyi Sivio, Miku Dwamalukna. Yes, Abiane Sone Akajero. A Yemu Mune, Yes, Abiago, Yudi Bide and Nine, Simoani, Kaunyi Bia. Do say Tega, a Yudi Bi Lighthouse. Cookies in a Salam Bi Lighthouse, no? Edelu, a Yudi Bi Lighthouse. Eddie Chevam, Yes, Abiaga, Pion Lighthouse. She Ananaga made it. She made it. And the D. Magia, Kaunyin Yara, she made it. Papiona, also. E. D. Magia. Majake me. A Yamuri, D. Biro, Diadu, Diamia, Yale, made. Lusura, Luya, Athenian, Yi Chendusura. Mige Pia Polo. She did it. Yi Chan, she did it. A chamber down the loom of Puenda. Ero Tanadi Magia, Piane Tribio, Tanego Muyibido, So Garine. You need that Vojare, Kachi de Mali, Kakaimido. Sound like Sala, Piola, Baba Line, Eredo Nida. You need that Kachi de Mali, Kayangani, Pachetaro, so Kugilo saying, no, hot depot. Hot the net. Chechen Lejavido Tisunwa Saremaro Lichatwar and Lupiora, no? Nalona Lichatwar. And a look, they sonduare Kama Uchi Nido, Yodi Eti, Lejavido, Tisunduaro Lujava, Lujava, Nejido, Tetiaduavi. Any chama do you Jomea Togari Chera? Togari Lecheo, a Yamule Piedwar. Pidavi, Titogari, Puduga, Nau, Chishin, Naimaro, Titogari,
Jin and alone a puri would do what name be name at all. Send that I do. Nama triggered and yes of Yahoo thought the dia. The dia to Chechen Chano toa. Yes of Yahoo, Jojo Shoto. Yes of Yaga, got a little bonnet, the Yahoo, Shindia later. Hori Toka who Keshachin a solution in it. Yes of Yaga. Yam Bobby down with all the heat. အတိတ်ကအကြောင်းအရာတွေကိုဆက်မထားပါနဲ့တဲ့ဖယ်ရှားပြစ်လိုက်ပါဤကြတာတွေပြီးပါစေလို့ပြောတာနော်အဲ့ဒီပုံမှာအတွေ့အတာတွေမထားနဲ့လူဆိုတာအတိတ်ကိုပြန်ပြီးတော့လဲတွဲနေတာမရှိတော့ဘူးဆိုမှပို့ပြီးတော့တွေ့တာမှုကပို့တတ်သေးတယ်လူဆိုတာဒါကြောင့်မို့လို့တချို့အသက်ကြီးပြီဆိုငယ်ငယ်တုန်းကအကြောင်းအရာတွေပြောပြီးအရသာခံနေနော် ငယ်ငယ်တော့အကြောင်းအရာတွေပြန်ပြန်ပြီးတော့တွေ့တာမှုတွေနဲ့ဖြစ်တတ်တယ်အဲ့တော့မြတ်စွာဘုရားကယံပုဗ္ဗေတံဝိသောတေဟိအေးအတိတ်ပေါ်မှာဖြစ်ပေါ်လာခဲ့တဲ့အရာတွေပေါ်မှာတွေ့တာမှုဆိုတာကိုချက်ကတ်သွားအောင်လုပ်လိုက်ပါဖယ်ရှားပြစ်လိုက်ပါလို့တဲ့လို့ပြောတာအတိတ်ကိုတွေးပြီးတော့တွဲမနေနဲ့ပြီးခဲ့တာတွေပြီးပြီစေယံပုဗ္ဗေတံဝိသောတေဟိ ပစ္စတိမာဟုကိစ္စနာနောင်ရေးကိုလည်းမစဉ်းစားနဲ့တဲ့နောင်ပေါ်မှာတွေ့တာပြီးတော့ကိုယ်ပိုင်ကြောင်းရမှုတွေကိုလည်းကိုယ်တဏ္ဍာမှာမရှိစေနဲ့မိစေစေနောခေတ္တတိအခုလက်တွေ့ကျုံနေတဲ့အနေအထားပေါ်မှာလည်းပဲတဏ္ဍာနဲ့မတွေ့ပါနဲ့တဏ္ဍာဒိဋ္ဌိဆိုတာတွေနဲ့အမြင်မှားပြီးတော့မတွေ့လိုက်ပါနဲ့ဆိုလိုတာကအတိတ်ကအာယုန်တွေကို တွဲနေတဲ့တဏှာကိုလည်းဖယ်ရှားပြစ်လိုက်အနာဂတ်ကိုလှမ်းမျောပြီးတော့တွဲနေတဲ့တဏှာကိုလည်းဖယ်ရှားပြစ်လိုက်အခုလက်ရှိရှိနေတဲ့အနေအထားပေါ်မှာတွေ့တဲ့တဏှာကိုလည်းမတွေ့အောင်ကြိုးစားလို့ဆိုလိုတာကအတိတ်အနာဂတ်ပြစ္ဆုတ်ပံဘယ်အာယုံကိုမှမတွေ့နဲ့လို့ပြောတာအတွေ့ကိုဖယ်ရှားပြစ်လိုက်ပြီဆိုရင်ဥပတ္တံတော့စရိတ်တတိနှလုံးသားငြိမ့်သွားလိမ့်မယ်လို့မြတ်စွာဘုရားဒီကာထာလေးကို
Mandawa mesura ubiola jawe. Mandawa meleso. Ini togari yinjin usin, tuatan buri, pelai lubiola. Tua tuatan di ludapsit. Ero tuatan buri u pelai lubiola itane dajane. Tawawa amangum yinbiro. Tanedi majiha. Emedan yan tete pugup sidi aliosa. Adewaga parwi jakan pala lu. Hawaii. Bawa dia itu memanggangan diri, cecemeh jahana ibu tuan. No, dua jauh neve. Konadonga ye muni aku jahana ibu tuan. Tama bukuri solusi yunai dia masih bubo. Di ni ansora adalah klimian nebo. Eri tanda ini masih toka panen jina dong tu meme solusi. Aku masih si panen jina we. Tanda di maju, ya sobya biola ide. Adik gule tuh emetan ide, naga gule tua metuen ide, bisu bangule metuen si ide luso. Right understand me, mama gangan nale om biola ide. Eri metuen om mana lu dosu, right thought, mama gangan senzara, mama gangan senzara surabaru. Memilih itu bahu, memilih ulu tiada, share itu bahu, share ulu tiada. Ku mampai ini itu bahu, mampai ulu tiada semua. Salu biaya no, anissa duka, nada mienduare lu, jilu soluran bo. Sekarang saja jilu sih, duye ko wataku ha, jodin nane sura, thawra pionlu ni de ayari dapshede. Jadi ni dah dekua masih, jadi menewu sura, ni ku ubamane cime soine tidak. Ku gugu piansen saja jilu sih le. Nere yudi ha cila rata, cibi jen pionle lalu cila rata. Paming lewu cila yang leti de, menirung ha fuhili digani kuen, nebeng hajaro nuambi tebek hajaro cuy duare, ta pionle muri bepo. Edelu sinyin sinzara ha right understand ne right thought eh. Edelu right understand ne right thought ne. Nalundu in sinyin lai de hajaro yana pshetwa rata eh.
အဲ့ဒီယန္တာဖြစ်သွားပြီဆိုရင်ဘာရတာတော့ဆိုရင်ခရိယတတန်တေနှလုံးသားရဲ့အင်းငိမ့်မှုကိုရသွားပြီလို့ပြောတာနော်ဒါကြောင့်မို့မြတ်စွာဘုရားကမြတ်စွာဘုရားဟောတဲ့တရားတွေဒီနိလန်းဟာနှလုံးသားကိုငြိမ့်အေးစေတတ်တဲ့နိလန်းဟာတခုတည်းသောနိလန်းပဲမဟာသတိပဋ္ဌာန်သုံးပါမြတ်စွာဘုရားကဧကာယနောအယံဘိက္ခဝေမေဂောတတ္တနာဝိတုဒ္ဓိယာကောကပရိဒေဝနံသမတိကမာယညာယတအဋိကမာယနိဗ္ဗာန်တသစ္စိကရိယာယဒုက္ခဒေါမနတနာအဋ္ဌင်္ဂမာယညာယတအဋိကမာယနိဗ္ဗာန်တသစ္စိကရိယာယယတိတံသတ္တရောတတိပဋ္ဌာနာလို့တတိပဋ္ဌာန်သုံးပါမြတ်စွာဘုရားကအတိလင်းဟောထားတာရှိတယ်နော်အဲ့ဒီထဲမှာပြောရမယ်ဆိုရင်နှလုံးသားကိုပူလောင်စေတတ်တဲ့သောကနဲ့ပရိဒေဝသောကဆိုတာအစိုးရရတာပရိဒေဝဆိုတာအစိုးရလွန်တဲ့အခါငိုရတာအဲ့ဒီသောကဆိုတဲ့တရားတွေပရိဒေဝဆိုတဲ့အပူတွေငြိမ့်သွားအောင်လုပ်ဖို့ရာဟာဧကယနောတခုတည်းသောလမ်းပဲတဲ့သတိပဋ္ဌာန်တရားမှာတမာတတိကိုဥတီဟောပြီးမယ်လို့မဂ္ဂင်၈ပါးကိုပြောတာပဲမဂ္ဂင်၈ပါးအကျင့်တရားကိုကျင့်ရမှာလို့ဒီလိုဟောတာအဲဒါကြောင့်မလို့တန်တတိမကြီးရဲ့သောကငြိမ့်သွားတာဟာလည်းပဲဟောဒီမဂ္ဂင်၈ပါးနဲ့ပဲငြိမ့်သွားတာဒါဖြင့်ပတ္တစာရီအယူပြောက်သွားတာရောဘာနဲ့ပြောက်တာတော့ဆိုဌာနဲ့ပဲပြောက်တာတာမန်ကြည့်လို့ရှိရင်တော့ပတ္တစာရီဟာယူလောက်တယ်ပေါ့သူ့ရဲ့ဘဝဟာအလုံးသိနေကြတဲ့အတိုင်းသူ့ဇာလံကိုကြည့်မယ်ဆိုရင်ယူလောက်တဲ့ဇာလံပဲတောစခန်းထဲမှာစင်စင်ရဲကျုံနေရတဲ့အချိန်မှာအာဂုရဖြစ်တဲ့ယောက်ျားကမွေကြိုက်ပြီးတော့သေဆုံးသွားတယ်။စင်စင်ရဲ့နဲ့တားဖွာရတယ်။တားဖွာပြီးတော့ကလေးနှစ်ယောက်ကိုဝှေ့ချီပြီးတော့အသီရဝတိမြေကမ်းဘက်ကိုလာတော့ကလေးနှစ်ယောက်နှစ်ယောက်စလုံးမနိုင်လို့တယောက်ကိုထားခဲ့ပြီးတယောက်ကိုဘုဘကံပို့တဲ့အချိန်အသီရဝတိမြေဆိုတာကမူးမြစ်လိုဟာမျိုးရေကျတဲ့အခါမှာတအားရေစည်းတန်တယ်ပေါ့။အဲ့ဒီအချိန်မှာသားကလေးတယောက်ဝိပိကာသသားလေးဟိုဘက်ကိုထားထားပြီးဒီဘက်ပြန်လာမှသားကလေးကိုစွန့်ချီသွားတယ်ဒီဘက်ကသားလေးစွန့်ချီတာကိုခြောက်လိုက်တဲ့အခါကျတော့သူ့ကိုလမ်းခေါ်တယ်ထင်ပြီးတော့ကမ်းမော်ကသားလေးကရေတဲ့ဆင်းတော့ရေတဲ့မျောပါသွားတယ်ဆိုတော့ယောက်ျားလည်းဆုံးသားနှစ်ယောက်လည်းဆုံးဆိုတော့မယူလို့ပဲနေမလဲအဲ့ဒီအချိန်ကရယူကျင်နေတဲ့အချိန်မှာသို့သောအားကိုးရလေးဆိုတာတစ်ခုရှိအိမ်မှာအမေအဖေမောင်နှမကြံသေးတယ်သူတို့ကိုအားကိုးတဲ့စိတ်နဲ့တော့အေးတာဝတိညိုနားလည်းရောက်ရောသူမိဘတွေရဲ့တရင်ကိုကြားတော့တာပဲကံစိုးမှုမောင်ကြလို့တိုက်ပြူပြီးတော့မိသားစု၃ယောက်လုံးအသက်ဆုံးသွားပြီဆိုတာလည်းသိရရောသူ့မှာအားကိုးစရာမရှိတော့တယောက်တည်းဖြစ်သွားအဲ့ဒီချိန်မှာတတိတွေလက်လွတ်ပြီးတော့ယူသွားတာပေါ့ယူသွားပြီးတော့အဝတ်မကတ်လို့လျှောက်သွားနေတဲ့အချိန်မှာမြတ်စွာဘုရားနဲ့မြတ်စွာဘုရားတရားဟောနေတဲ့ဆီရောက်သွားတော့မြတ်စွာဘုရားတရားတန်လေးကြားလိုက်ရတဲ့အခါမှာငိုတော့မှငိုတော့မငိုနိုင်ဘူးဘုရားတရားတန်လေးကြားလိုက်တဲ့အခါကျတော့မှငိုချလိုက်နိုင်အဲ့ဒီအချိန်မှာမြတ်စွာဘုရားကတတိထားဖို့ပြောပြီးဘာဟောလိုက်တုံးဆိုရင်နတ္တန္တိဗုဒ္ဓတာနာယနာပိတနာပိပန္နဝအန္တကေနာရိပဏ္ဏတနတ္ထိဇာတိတုဒါနတာဆိုတာright understand me မမကံကမြင်ဖို့မြတ်စွာဘုရားဟောတာနတ္တဏိဗုဒ္ဓတာနာယဒီလိုသိခြင်းတရားနဲ့ကျုံးလာလို့ရှိရင်မိဘကလည်းသားသမီးကိုမကာကွယ်နိုင်ဘူးတဲ့သားသမီးကလည်းမိဘကိုမကာကွယ်နိုင်ဘူးဆွေတွေမျိုးတွေထဲမှာတယောက်ကိုတယောက်ကဲတင်နိုင်တာမရှိဘူးတဲ့ဟောမှန်ကန်တဲ့အမြင်ကလေးတစ်ခုကိုပေးလိုက်တာအဲ့ဒီမှန်ကန်တဲ့အမြင်ကလေးကိုရသွားတာနဲ့တကြိုင်နဲ့ပတ္တစာရိဟာအယူပြောက်ပြီးတော့သောကတွေပရိဒီဝတွေငြိမ့်သွားလို့နှလုံးသားရဲ့ငြိမ့်အေးမှုကိုရရှိသွားပါလေ။ဟောဒီတရားပါပဲတဲ့။ဒါကြောင့်မို့တရားချစ်ခင်သူတော်စင်ပရိသတ်တို့သည်တကယ်တန်ဖိုးအရှိဆုံးဖြစ်တဲ့နှလုံးသားရဲ့ငြိမ့်အေးမှုဆိုတာဟာဘုရားမြတ်စွာရဲ့တရားဓမ္မကတွဲ၍တခြားပေးနိုင်တာမရှိပါဘူး။ဘုရားမြတ်စွာရဲ့တရားဓမ္မအားဖြင့်နှလုံးသားငြိမ့်အေးမှုကိုရရှိဖို့ရာကျင့်ရမယ့်အကျင့်သည်မဂ္ဂင်၈ပါးအကျင့်သာလင်ဖြစ်ပါတဲ့ထိုမဂ္ဂင်၈ပါးအကျင့်ကိုကျင့်သုံးခြင်းဖြင့်သာလင်
နှလုံးသားရဲ့ပူပန်ဆင်းရဲမှုလို့ဆိုတဲ့တောကပရိဒေဝသာရတိတိဒါရီရဲ့ခြာဝရချုပ်ငြိယအပိဓာချုပ်ငြိယဖြစ်တဲ့ရတ္တမေရတ္ထုယာမတာနဲ့နှလုံးသားရဲ့ငြိအေမှုဒီခြာဝရရကြမှာဖြစ်တဲ့ဆိုတဲ့အကြောင်းကိုသိရှိသဘောပေါက်ပြီးတော့ကျင့်ကြံကြိုးကိုအားထုတ်တော်မူနိုင်ကြပါစေကုန်သတည်း မေတ္တာပို့အောင်တတ္တဝါများစွာတတ္တဝါများစွာသိရန်ကွာသိရန်ကွာချမ်းသာကြပါစေတတ္တဝါများစွာသိရန်ကွာချမ်းသာကြပါစေမေတ္တာရေချမ်း ငြိမ်းချမ်းကြပါစေငြိမ်းချမ်းကြပါစေမေတ္တာရေချမ်းမေတ္တာရေချမ်းသုံးကဖြံငြိမ်းချမ်းကြပါစေသေရှိချမ်းပါသေရှိချမ်းပါသိချမ်းသာသိချမ်းပါဝေယသန္တာပြေပါစေ ဓမ္မောတရံပြိဝိတဝါနဝိသာသဗ္ဗေတမုဟတံအစရမရာတိတိဘာဝနိဗ္ဗာနံယံတုသာရော ธรรมโมตระลောဘတောတမောဟစိတ်ကြောင့်ကင်းပြောင်းကြည်တရားစင်ကိုဤဝိတဝဝန္တာရှင်ပြတောက်ကြရအနာကြရကုန်သောကြောင့်ဤသာသဗ္ဗေပူဇာညှင့်နှောက်ပြည့်လေတာအစေအတ္တအမှုသမ्या တို့သည်သမုဂတပိဉ္စဘေတွင်ဤမတင်တကဲ့သို့ကင်းစင်လွင်ပြောင်းပေမရအောင်ပယ်ဖြောက်အပ်ကုန်သည် ဟောတုစဉ်စစ်မသွေဖြစ်ကြပါစေကုန်သတည်းအစရမရာအိုခြင်းလေကွာနာခြင်းလေကင်းသိခြင်းလေရှင်းထသောတိတိဘဝဝိနေတာဟုပုခတ်တိန်ကင်းငြိယအစေဖြစ်ပေထသောနိဗ္ဗာန်နိဗ္ဗာန်ဟုခေါ်အေးမြော်တော်သောသာရောတရားရှိခင်စိတ်ကောင်းဝင်ကြသူတော်စင်များတို့သည်ရှန်တုပါရမီအစဉ်စဉ်မြင့်နေမြင်၍ မလင့်ပုံသေးဆိုက်ရောက်တော်မူကြပါစေကုန်သတည်း